နောက်ထပ်တင်ဆက်မှာကတော့လူသားဖွံ့ဖြိုးမှုအဆင့်မှာမြန်မာနိုင်ငံအနေနဲ့ကဆိုရင်အလယ်လတ်အဆင့်ကိုရောက်ရှိလာပြီဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ်ဖြစ်တဲ့ UNDP ကနေထုတ်ပြန်ထားတဲ့လူသားဖွံ့ဖြိုးမှုအစီရင်ခံစာ2016ခုနှစ်အတွက် Human Development Report 2016မှာဆိုရင်မြန်မာနိုင်ငံရဲ့လူသားဖွံ့ဖြိုးတိုးတက်မှုအညွှန်းကိန်းကတော့အဆင့်အနေနဲ့ဆိုရင်145အဆင့်မှာရှိနေတာဖြစ်ပြီးလူသားဖွံ့ဖြိုးမှုအခြေအနေဟာလည်းအလဲလက်အဆင့်ကိုရောက်ရှိလာပြီဖြစ်တယ်လို့သိရပါတယ်ဒီစည်းရင်းကတော့ဒါနိုင်ငံပေါင်း188နိုင်ငံကိုဒါစုစည်းပြီးတော့စည်းရင်းကောက်ယူခဲ့ရလို့လည်းသိရတယ်။ဒီစည်းရင်းကောက်ယူခဲ့တဲ့နိုင်ငံအသီးသီးကပညာရေးနဲ့လူသက်တမ်းအပါဝင်ကိုပဲလူတက်ဦးချင်းစီရဲ့ဝင်ငွေရရှိမှုအပေါ်ကိုအခြေခံပြီးတော့လူသားဖွံ့ဖြိုးတိုးတက်မှုညှိနှိုင်းကိန်းကိုတွက်ချက်တာဖြစ်တယ်ဆိုပြီးတော့လည်းသိရှိရတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းတာဝန်ရှိသူတက်ဦးရဲ့ပြောပြမှုတွေကိုလည်းတင်ဆက်ပေးလိုက်ပါရရှင်။And the government's အဲ့လိုတိုးတက်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အစိုးရအနေနဲ့လုပ်ကင်ဆောင်နေတဲ့ဒီစီမံတွေကြောင့်လည်းပဲကျွမ်းအထောက်မှုတွေကြောင့်လည်းပါပါတယ်။ဒါတွေကြောင့်လည်းပဲကျွန်တော်တို့ဒီတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုလူသားတွေရဲ့ဖွံ့ဖြိုးတိုးတက်မှုတွေအဆင့်တန်းမြင့်မားလာတာဖြစ်ပါတယ်။အဲ့တော့ခြေလက်ဒေသမှာဒီမှာအစိုးရအနေနဲ့ဆိုရင်ဘူဝါဒတွေချမှတ်ဆောင်ရတဲ့အခါမှာဆိုလို့ရှိရင်ဒီခြေလက်ဒေသဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေကိုလည်းလုပ်ကင်ဆောင်ရတဲ့ခြေလက်မှာရှိတဲ့ပြည်သူတွေရဲ့ဝင်ငွေတိုးတက်ရရှိရေးကဏ္ဍတွေလည်းဆောင်ရတဲ့နောက်ကဒီအသေးစားနဲ့အလဆာစီဝိုင်းလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေလည်းလုပ်ကင်ဆောင်ရနေတာတွေ့ရတယ်။နောက်တစ်ခုကဒီအလုပ်ကင်ရရှိအခြေအနေတွေတိုးတက်ကောင်းမွန်မှုရှိလာအောင်လည်းလုပ်ကင်ဆောင်ရပေးနေတယ်ဆိုတာတွေ့ရတယ်။ဒီလိုမူဝါဒတွေချမှတ်ဆောင်ရတဲ့အတွက်ဆက်လက်ပြီးတော့ဖွံ့ဖြိုးတိုးတက်လာတာဖြစ်ပါတယ်။ဖေသာပါဒီလိုမျိုးလူသားဖွံ့ဖြိုးတိုးတက်မှုနှုံးတွေကိုအရှိန်ဟုန်မြင့်စေခြင်းနဲ့ဆိုရင်တော့ကျန်းမာရေးနဲ့ပညာရေးဒီနယ်ပယ်တွေကိုရင်းနှီးမြှုပ်နှံမှုတွေပိုပြီးထည့်ဝင်မှုနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ကိုလည်းလှုံ့ဆော်သင့်တယ်ဆိုပြီးတော့ပြောထားမှုတွေလည်းရှိပါတယ်။ဒီမှာဆိုရင်လေ UNDP ပေါ့နော် UNDP ရဲ့အစဉ်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးစီမံချက်တွေအပေါ်မှာမြန်မာနိုင်ငံဘက်ကနေအကောင့်ထယ်ဖို့ဆောင်ရွက်မှုတွေရှိနေတယ်ဆိုပြီးသိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းသက်ဆိုင်ရာတာဝန်ရှိသူရဲ့ပြောပြမှုတွေကိုဆက်လက်တင်ဆက်လိုက်ပါရစေ။I think the မြန်မာနိုင်ငံအနေနဲ့အဲဒီဟာတွေကိုဒီ HCI အစင်မြန်မာလာဖို့အတွက်ဆိုလို့ရှိရင်ဒီလူသားဖွံ့ဖြိုးမှုအညွှန်းကိန်းတွေမြန်မာလာဖို့အတွက်ဆိုလို့ရှိရင်ဒီပညာရေးနဲ့ပတ်သက်လို့လူတိုင်းလမ်းလမ်းမှုမိမှုရှိတဲ့ပညာရေးရရှိအောင်နောက်ကကျန်းမာရေးနဲ့ပတ်သက်လို့ရှိရင်လည်းလူတိုင်းလမ်းလမ်းမိတဲ့ကျန်းမာရေးဆောင်ရှားမှုမျိုးဝင်ဆောင်မှုမျိုးပေးနိုင်အောင်ဆောင်ရွက်ရမှာဖြစ်တယ်လို့စီဒီစီဝိုင်းနဲ့ပတ်သက်လို့လည်းပဲဒီကြက်ကြက်ပြန့်ပြန့်နဲ့ဒီဖွံ့ဖြိုးတိုးတက်တဲ့မူဝါဒတွေအဲအားလုံးအကျုံးဝင်တဲ့စီဝိုင်းဖွံ့ဖြိုးတိုးတက်မှုမူဝါဒမျိုးတွေချမှတ်ဆောင်ရဖို့လိုတာပါWe will see, I believe, continued efforts.ဒီပြီးခဲ့တဲ့9နှစ်အတွင်းမှာဆိုလို့ရှိရင်လေလူသားဖွံ့ဖြိုးတိုးတက်မှုညွှန်းကိန်းကနှစ်စဉ်ပုံမှန်မြင့်တက်နေပြီးတော့ဒီတိုးတက်မှုဟာဆိုရင် 900 ကိုင်းလုံးလောက်ရှိတယ်ဆိုပြီးတော့လည်းသိရပါတယ်ရှင့်ဟုတ်ကဲ့ပါလင်းလင်းဒါကတော့လူသားဖွံ့ဖြိုးမှုအဆင့်မှာမြန်မာနိုင်ငံအနေနဲ့အလဲလက်အဆင့်ကိုရောက်ရှိလာပြီဆိုတဲ့အကြောင်းကိုတင်ဆက်ခဲ့တာပါရှင့်